စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထီမကိုင်နေရမပြောင်းရွှေ့ကြပါနဲ့မင်္ဂလာပါရှင် People's Spring ရဲ့နေ့လည်ခင်နိုင်ငံတကာသတင်းအနေနဲ့အီရန်ကိုအစ္စရေးဒုံးကျည်နဲ့ပြန်လည်ပစ်ခတ်တဲ့သတင်းတင်ဆက်ပေးပါမယ်အီရန်ကိုလက်တော့ပြန်မယ်လို့အစ္စရေးဝန်ကြီးချုပ်နေတညာဟုအတိအလင်းကြေညာပြီးတဲ့နောက်ဒီနေ့မှအီရန်နိုင်ငံတဲ့အစ္စရေးဒုံးကျည်နဲ့ပစ်ခတ်တိုက်ခိုက်လိုက်ပါတယ်ဒီမနက်ပိုင်းမှာအီရန်ကိုအစ္စရေးရဲ့ဒုံးကျည်တစ်စင်းထိမှန်ခဲ့တယ်လို့ American Media CBS ကဖော်ပြပါရယ်။အီရန်နိုင်ငံထဲကြားရောက်တဲ့ဒုံးကျည်ဟာအစ္စရေးရဲ့လက်ချက်လို့ American အစိုးရရရှိနှုတ်က CBS သတင်းဌာနကိုအတည်ပြုပေးမိ။အစ္စရေးစစ်တပ်ဘက်ကတော့တိုက်ခိုက်မှုနဲ့ပတ်သက်ပြီးမှတ်ချက်မပေးဘူးလို့သိရပါရယ်။ Iran Media Fars News Agency ကတော့ Isfahan မြို့မှာရှိတဲ့နိုင်ငံတကာလေဆိပ်နီးမှာပောက်ကွဲတန်ကြားရတယ်လို့ဖော်ပြထားပါရယ်။ပောက်ကွဲမှုဖြစ်ရတဲ့အကြောင်းရင်းကိုတော့မဖော်ပြပါဘူး။ Isfahan ဒေသမှာအီရန်ရဲ့လေတပ်စခန်းရှိသလိုနျူကလ িয়ার စက်ရုံတွေလည်းရှိပါတယ်။လက်ရှိမှာမြို့တော်တီဟီရန် Isfahan နဲ့ Shiraz မြို့တွေပေါ်ပြန်တမ်းမဲ့လေကြောင်းခရီးစဉ်တွေကိုစိုက်ညံထားတယ်လို့အီရန်နိုင်ငံပိုင်မီဒီယာကအသိပေးထားပါတယ်။အခုသတင်းပတ်စောပိုင်းတုန်းကအီရန်ဟာအစ္စရေးနိုင်ငံအနှံ့ကိုဒရုန်းနဲ့ဒုံးကျည်စုစုပေါင်းအစင်း300ကျော်လောက်အသုံးပြုတိုက်ခိုက်ခဲ့တာရှိပါတယ်။အဲဒီတိုက်ခိုက်မှုဟာဆီးရီးယားနိုင်ငံဒမက်စကတ်မြို့တော်မှာရှိတဲ့အီရန်ကောင်စစ်ဝန်ရုံးကိုအစ္စရေးကလေကြောင်းကနေတိုက်ခိုက်ခဲ့တဲ့အတွက်လက်တုံ့ပြန်တာလို့အီရန်ကပြောထားပါတယ်။အီရန်ရဲ့တိုက်ခိုက်မှုကိုခံလဲရတဲ့အစ္စရေးကလည်းတေချာပေါက်လက်တုံ့ပြန်မယ်လို့အတိအလင်းကြေညာထားတာပါ။အမေရိကန်နဲ့အနောက်မဟာမိတ်နိုင်ငံတချို့ကအစ္စရေးဟာအီရန်ကိုလက်တုံ့ပြန်ရမှာဒေသရင်းပြည်ပခါတွေပုံမှုဆိုးရွားလာစေမယ့်အခြေအနေတွေကိုရှောင်ကြဉ်သင့်တယ်လို့ဝိုင်းဝန်းအကြံပြုထားကြပါတယ်ရှင်။စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထီမကိုင်နေရမပြောင်းရွှေ့ကြပါနဲ့